မင်္ဂလာပါခင်ဗျဒီနေ့တော့ကျွန်တော်တို့ဗာလေးပြောမလဲဆိုလို့ရှိရင်ကျွန်တော်တို့ကသချင်းတီးတဲ့အခါမှာတီးလုံးလေးတွေတီးတဲ့အခါမှာအစအဆုံးမှာကျွန်တော်တို့ဘယ်လို idea မှမရှိဘူးဗျာတီးဖို့အတွက်ကိုဗာတီးလို့တီးရမှမသိဘူးပေါ့နော်အဲ့လိုဖြစ်နေတဲ့ဟာမျိုးလေးတွေရှိတယ်နော်ဟိုဒါသူများပေးတဲ့သချင်းဆိုရင်တော့အဲ့ဒီပေါ်မှာခံစားပြီးတော့ကျွန်တော်တို့တီးပေါ့ဒါကိုယ့်ဘက်နေကိုတီးလုံးတစ်ခုကိုကျွန်တော်တို့စဖန်တီးမယ်ကိုယ့်ရှိမှလည်းဘာမှလောဆယ်ဘာ feeling မှဘာမှမရှိဘူးအဲ့လိုမျိုးဖြစ်နေတယ်ပေါ့နော်အဲ့တော့ခါကြလို့ရှင်ကျွန်တော်တို့ဘယ်လိုတီးမလဲပေါ့ဘယ်လိုတီးမလဲဆိုတော့အဓိကတော့သူများတွေဟာတော့ကျွန်တော်မသိဘူးနော်ကျွန်တော်တခါကျရင်ကျွန်တော်တီးလို့မဲ့တီးတဲ့အခါကြလို့ရှင်အဲ့လိုအခက်အခဲမျိုးတွေရှိရချင်းကျွန်တော်လုပ်ဖြစ်တဲ့ကိစ္စမျိုးလေးကိုပဲကျွန်တော်တို့ပြောကြည့်တာပေါ့နော်နောက်တစ်ခုကကြတော့ဘာရှိလဲဆိုတော့ music နဲ့ပတ်သက်ပြီးတော့ guitar နဲ့ပတ်သက်ပြီးတော့ဒီ guitar အကြောင်းပေါ့နော် theory ဘိုင်းဆိုင်ရာတွေကိုမလေ့လာသေးတဲ့ဘော်ဒါတွေအတွက်ကောနော်ဘယ်လိုလေးတီးကြမလဲပေါ့အဲ့ဟာလေးကိုကျွန်တော်ပြောချင်တာအဲ့တော့အဲ့မှာကျွန်တော်ဆက်ပြီးတော့စကားကြီးတော့နည်းများပါလေမလေ့လာသေးဘူးလို့ကျွန်တော်ပြောတာတော့မလေ့လာစရာမလိုဘူးလို့ပြောတာမဟုတ်ဘူးနော်အဲ့လိုနားလည်မှုတွေကျွန်တော်လွယ်အောင်မှဆိုလို့ပါဘာဖြစ်လို့လဲဆိုတော့မလေ့လာလို့မှမရတာเนาะဒီဂီတနဲ့ပတ်သက်ပြီးတော့လှုပ်ချင်ပါဆိုမှဒီဂီတနဲ့ပတ်သက်တဲ့เนาะအကြောင်းအရာလေးဂီတနဲ့ပတ်သက်တဲ့ theory လေးကျွန်တော်သိရမယ်လောလောဆယ်ကျွန်တော်တို့ကမလေ့လာသေးဘူးဆိုတဲ့လူမျိုးတွေလုံးဝအစိမ်းတယောက်အနေနဲ့သချင်းဘယ်လိုတီးမလဲပြီးသွားလို့ရှိရင်ကျွန်တော်တို့လောလောဆယ်တီးဖို့ဘာ idea မှမရှိသေးတဲ့ပေါ်တာတွေအတွက်ကိုဘယ်လိုတီးမလဲဆိုတဲ့ဟာလေးကိုကျွန်တော်တို့နည်းနည်းလေးကလီကြည့်မယ်နော်အဲ့တော့ဟုတ်ပြီကျွန်တော်ဒီမှာ chord progression လေးတစ်ခုကျွန်တော်ရှိတယ်နော်အဲ့ဟာကျွန်တော်ခုနကပြောသလိုအစဘယ်မှမစဘူးဟိုဘယ်လိုတီးမလဲဆိုတော့ဒီ chord progression လေးဘယ်ရလာလဲပေါ့နော်ဘယ်ရလာလဲဆိုတဲ့ဟာကကျွန်တော်အရင်အပတ်ဒီမှာကျွန်တော်ပြောခဲ့တဲ့ scalar app လေးနဲ့ကျွန်တော်ယူလာတာဖြစ်ပါတယ်။နောက်ဒီဟာလေးကိုကျွန်တော် scalar app ကိုဘာလို့ပဲမပြောတော့လဲကျွန်တော်နည်းနည်းလေးရှေ့သွားမှာဆိုလို့ပါ။အဲ့တော့ကျွန်တော်အခု description မှာပဲဖြစ်နောက် Facebook မှာဆိုလို့ရှိရင်တော့ comment မှာဖြစ်အဲ့ scalar app လေးသုံးပြီးတော့ဒီ chord လေးထုတ်တဲ့အကြောင်းအရာလေးကိုကျွန်တော်ပြောတာပြန်ပြီးတော့ link လေးချပေးထားပါမယ်ခင်ဗျ။အဲ့တော့အဲ့ဟာလေးကိုကျွန်တော်တို့ဝင်ကြည့်လိုက်ပါ။အခုကျွန်တော်ဒီ scalar နော် application လေးပေါ့နော် scalar app လေး plugin ပေါ့ဗျာ sorry နော်မှားပါ scalar plugin လေးကျွန်တော်တို့သုံးပြီးတော့ကျွန်တော်တို့တီးယူထားတဲ့ chord လေးပါကျွန်တော်ဘာမှအားဆိုင်ပြီးကျွန်တော်ဒီ chord progression လေးကျွန်တော်တီးထားတာမဟုတ်ပါဘူး scalar ဒီ plugin လေးကကျွန်တော်ယူထားတာပါအဲ့တော့ဖွင့်ကြည့်အောင်နော်ဒီ chord progression လေးကိုဒီ chord တွေကိုကျွန်တော် scalar app ကနေ scalar app ပဲပြောနေတာပါစကား scalar app plugin လေးကနေကျွန်တော်တို့အဲ့ကနေကျွန်တော်တို့ယူသုံးထားတာဖြစ်ပါတယ်ခင်ဗျာနော် scalar app ကနေယူသုံးတဲ့အကြောင်း description မှာနော် comment မှာကျွန်တော်တို့ link လေးပေးထားပါမယ်ခင်ဗျာအဲ့တော့ဟုတ်ပြီကျွန်တော်ဒီ chord progression လေးရပါပြီနော်အဲ့တော့ chord progression လေးကိုကျွန်တော်ဘယ်လေးထည့်ထားလဲဆိုတော့ဒီကိုကြိုက်တဲ့ပါเนาะဒါကတော့အတန် color တွေကတော့ကျွန်တော်အများကြီးကျွန်တော်တို့ရွေးထားတော့ဘူးเนาะအဆင်ပြေဟာကိုပဲကျွန်တော်မြန်ဆန်လေးပြောကြည့်မယ်เนาะအဲ့တော့ဒီ chord progression ရပါပြီပြီးသွားရင်ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော် drum ထည့်မယ် drum ကိုဘာထည့်မလဲဆိုလို့ရှိရင်เนาะ FBC ကနေကျွန်တော်တို့သုံးမယ်เนาะ FBC မှာ FBC အကြောင်းလည်းကျွန်တော်ရွှေတူတော့ဒီမှာကျွန်တော်မပြောထားဘူးเนาะဒီမှာ hi hat တွေပါရှိတယ်တကယ်လို့ကိုချိုက်တဲ့ဟာမျိုးကိုကျွန်တော်တို့ထည့်ချင်တယ်ဆိုလို့ရှိရင် empty တွေကနေဟာလာเนาะဒီ sampler တွေကနေเนาะဒီ pack ခဲပါကိုချိုက်တဲ့เนาะဒီ drum one shot တွေဒါမှမဟုတ်လည်းကိုချိုက်တဲ့เนาะ drum color တွေเนาะကျွန်တော်တို့ယူပြီးတော့ကျွန်တော်တို့เนาะဒါဟိုကိုတချင်းပေါ်မူတည်ပြီးတော့ဗောเนาะယူပြီးဆွဲထည့်ပြီးတော့ကျွန်တော်တို့เนาะချိန်လို့ရပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ဒီမှာတော့ချွေရူးမလုပ်တော့ဘူးသူ preset ကနေပဲကျွန်တော်တို့ယူပြီးတော့တောင်းလိုက်မယ်နော်အဲ့တော့အဆင်ပြေဟာတခုကျွန်တော်ယူလိုက်မယ်ဘာရင်ကောင်းမလဲဂျာစီပဲယူလိုက်မလားနော်ဒီလိုလေးရထားလိုက်ပါအဲ့ကျွန်တော်အဆင်ပြေဟာတခုကျွန်တော်ယူလိုက်တယ်နော်ဘော်ရာမိတ်ဆွေတို့အနေနဲ့ကတော့အသေးစိတ်လေးနော်ကိုကြိုက်တဲ့ခါလေးရွေးထည့်ပါဟုတ်ပြီအဲ့ဒါပြီးသွားရင်ကျွန်တော် drum လေးတစ်ခုစီမယ် drum စီမယ်ဆိုတော့ဘယ်လိုစီမလဲကျွန်တော်ခဲမစီဘူးဒီ FPC မှာနော်ဒီဘက်ညာဘက်အေးပါနော်ညာဘက်တောင်းပါနော်အဲ့ဟာလေးရှိအဲ့ကနေကျွန်တော် preset လေးယူလိုက်မယ်နော်ညာဘက်တောင်း triangle လေးရှိတယ်အဲ့ဟာလေးကိုယူလိုက်မယ်အဲ့မှာအများကြီးကြာလာလိုက်မယ်နော်ကိုယ်သချင်းလေးလိုက်ဖက်မယ်ဟာမျိုးကျွန်တော်ယူလိုက်မယ်အခုလောလောဆယ်ကျွန်တော်ဒီကနေ
နော်အဆင်ပြေဟာလေးတခုကျွန်တော်အနည်းဆုံးကျွန်တော် mouse cursor ရှိရတဲ့အနည်းဆုံးဟာလေးကိုကျွန်တော်ယူချလိုက်တယ်နော်ယူလိုက်တော့ဗာလေးရမလဲဆိုရင်နော်ဒီမှာနော် drum pattern လေးတခုကျွန်တော်ရလာတယ်နော်အဲ့အလေးကိုကျွန်တော်ကဒီမှာ၄ပါးဆို၄ပါးစာကို copy ကူးလိုက်မယ်ပြီးတော့မှကိုယ်စိတ်ကြိုက်ရာဒီမှာ body လေး drum body လေးတခုရတယ်ပြီးတော့မှကိုယ်စိတ်ကြိုက်ကျွန်တော်နည်းနည်းလေးပြင်ချင်ပြင်လိုက်ပါနော်ကျွန်တော်ဒီ open high hat ပုံစံမျိုးယူကျွန်တော်မကြိုက်ဘူးကျွန်တော်အဲ့ဒါလေးနည်းနည်းလေးရှာလိုက်မယ်ဟုတ်လားနော်ညမှာလည်းအဲ့လိုလွတ်နေကြိုက်ဘူး high hat လေးအဲ့လိုလေးတောင်းမယ်ဟာကိုကြိုက်တယ်လို့အသေးစိတ်လေးနည်းနည်းလေးကျွန်တော်ပြင်ချင်းပြင်လိုက်ပေါ့မပြင်ချင်းလည်းမပြင်လိုက်ပေါ့เนาะဒါကတော့ပေါ်တော့သဘောလုပ်လိုက်အဲ့တော့ကျွန်တော် cock လေးနဲ့ drum လေးတော့ရပါပြီကျွန်တော် drum ကိုเนาะ side drum လေးပဲကျွန်တော်ထားလိုက်တယ်ဒီစနေအရင်တက်တယ်ကျွန်တော်လေးရှော့လိုက်ဒါတော့အသေးစိတ်ပေါ့နော်ကြိုက်တယ်လို့ပြင်လိုက်တော့ကျွန်တော်တော့မလုပ်တော့ဘူးနော် run color လေးလည်းခုနကပြောသလိုကိုလှုပ်ရှင်တဲ့ဟာကိုကျွန်တော်ရွှေ့လိုက်မယ်အဲ့ဒါပြီးသွားရင်ကျွန်တော်ကဗာလေးလုပ်မယ်ဆိုကျွန်တော် string လေးတစ်လိုက်အောက်က backing string လေးတစ်ခုထည့်လိုက်မယ်နော်ထည့်မယ်ဆိုတော့ backing strings ကိုကျွန်တော်ပြရသွားရင်ကောင်းမှာဒီ string ရတာမလားကြိုက်တဲ့နေရာဗျာကြိုက်တဲ့ရှီရတာတုံးလိုက်တော့နော်ကျွန်တော်နော်ကျွန်တော်ဒီကနေပဲသားလိုက်ပဲသားပြီးတော့အဲ့မှာ tray 2တွေကျွန်တော်မစဉ်းစားတော့ဘူးနော်သူ cock ဒီအောက်မှာ ghost note လေးတွေမြင်ရလိမ့်မယ်နော်ဒီ cock line လေးတွေနော်အဲ့ cock line လေးရရှိရဟာလေးကိုပဲကျွန်တော်တို့တီးလိုက်မယ်နော်အဲ့တော့ကျွန်တော်ဒီမှာ strings ကနော် strings ကိုနောက်တစ်ခုကျွန်တော်ထပ်ယူလိုက်မယ်နော်ဟို string tag ကိုပတ်လေးတစ်ခုကျွန်တော်ထပ်ထည့်ခြင်းနဲ့နော်အဲ့တော့ဘယ်ဟာလေးထည့်မလဲဆိုတော့ရောစဲစင်ပြေဟာအနည်းဆက်ဆုံးဟာပတ်လေးတစ်ခုထည့်လိုက်မယ်အဲ့ string ကိုပဲကျွန်တော် copy ကူးလိုက်မယ်နော်အခုကျွန်တော်ခုနကတီးသွားတဲ့ဟာတွေအကုန်လုံးကကျွန်တော်ဗာလဲဒီခုနကဒီအောက်ကနော် ghost out ဖြစ်တဲ့ cock ပုံမှာပဲကျွန်တော်တီးသွားတယ်နော်လိုလိုအတိုးရှော့လေးလုပ်လိုက်မယ်ကျွန်တော်တီးလိုက်တော့နော်ပြီးတော့အများကြီးတော့ကျွန်တော်ဆက်မရေးတော့ဒီမှာဟိုဟာလေးဆက်ရေးမယ်ဗာလဲနော်ဟိုတန်စင်လေးပေါ့နော် melody ဈေးတခုကျွန်တော်ရေးရမယ်လောလောကူကျွန်တော် effect key လေးပဲကျွန်တော်ခေါ်လိုက်မယ်နော် effect key အဲ့ထပ်ဆိုင်ကျွန်တော် bell တန်လေးတခုကျွန်တော်ထပ်ထည့်ခြင်းတယ်အဆင်ပြေသလိုဗျာဟိုဒီဟာကတော့ကျွန်တော်ကခုနကပြောလို့ကျွန်တော်အဆင်ပြေတဲ့ဟာကိုကျွန်တော်စိတ်ထဲမှာလောလောဆယ်ရှိဟာကိုကျွန်တော်ရှောက်လုပ်နေတာဖြစ်ပါတယ်နော်အတန်ကာလာတွေကတော့ကိုယ်တချင်ကိုလိုက်တဲ့သီးလုံးပေါ်မှာမူတည်ပြီးတော့ကျွန်တော်လုပ်ပေါ့နော်ကျွန်တော်ဒီမှာကတော့အနီးသက်ဆုံးဟိုဟာလေးပေါ့နော်တီးလုံးလေးတွေပါညာလေးတွေရသွားပြီဆိုတော့ကျန်တဲ့ဟာဘယ်လိုပြောမလဲ
ဘဲတန်လေးပဲဥမာဘဲတန်ပဲကျွန်တော်ဘဲတန်လေးထည့်ချင်တော့ဟိုပြန်လိုက်ရွေးပေါ့နော်အသေးစိတ်ပေါ့ကာလာလေးကျွန်တော်ပြန်လိုက်ရွေးပေါ့အဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုရင်နော်ဒီအတန်လေးထည့်မယ်အဲ့ဒီအတန်ကိုလည်းကျွန်တော်ထရီထူအများကြီးမလုပ်ဘူးဘယ်လိုလုပ်မလဲဆိုရင်ကျွန်တော်သူကော့ကြတယ်ပေါ်မှာပဲကျွန်တော်သွားယူချင်တယ်အတန်လေးနဲ့ကျဲတယ်တူပါလားကျွန်တော်ကFX ကြီးလေးခေါ်တာလေးတခုပို့နေအဲ့ဟာလေးတော့ကျွန်တော်နည်းနည်းလေးဆက်ပြီးတော့ထည့်ချင်တယ်။ဗာထည့်မယ်ဆိုတော့ဒါပဲထည့်မယ်အခုကျွန်တော်အများအားဖြင့်ကျွန်တော်အဲ့ဒီကော့ပေါ်မှာရှိတဲ့ note လေးကိုပဲကျွန်တော်ရေးထားတယ်နော်။ velocity ကနေလည်းတူတန်တူအဲ့တော့အခုကျွန်တော်ဒီမှာအောက်ကလေဒီ A notes မှာလေဘာလို့ကျွန်တော်အောက်မှာကိုးဆုံးမရှိရဘာလို့ရေးလဲဆိုတော့ဒီမှာကြည့်အောက်မှာ A နော်ဒီမှာလည်း A notes လေးပါလို့ကျွန်တော်ရေးတာနော်ဒီအောက်ကဒီ A4 ရဲ့ octave မှာဖြစ်သွားတာနော်ဒီမှာ A5 မှာပါတယ်တကယ်လို့နည်းနည်းလေးဟိုဖြစ်ချင်ရင်ကျွန်တော်ကိုးဆုံးလေးနော် copy လေးလုပ်ပြီးတော့ဒီကျွန်တော်အပေါ်က default ပေးတဲ့စနစ်ကိုကျွန်တော်ဖြုတ် mute လုပ်လိုက်မယ် mute ပြီးတော့ octave လေးနှစ်ခုလောက်ကိုနော်အရင်တော့လည်းကျွန်တော်ပြောဥပါတယ်နော်ရွှေ့ထားလိုက်အဲဆိုလို့ရှိရင်ကျွန်တော်ဒီအခုကျွန်တော်ဒီရဲ့ note တွေအကုန်လုံးတော်တော်များများပေါ့တော်တော်များကိုလောလောဆယ်အခုဒီဟာတွေအကုန်လုံးကဒီ cock က notes ပေါ်မှာ cock ပေါ်မှာပဲကျွန်တော်ရေးထားတယ်နော်အဲ့တော့ရွှေတူမှားတယ်ဟာကျွန်တော်မရှိဘူးနော်ပြင် base ထည့်မယ်ဆိုတော့ကျွန်တော်ကိုအဆင်ပြေ base တခုကျွန်တော်ထည့်မယ်ကျွန်တော်ဒီမှာတော့ FM မှာပါတယ် blue base ကိုပဲထည့်လိုက်မယ်နော်လိုပါညာရှီရှောင်းချိန်လိုက်မယ်နော်ချိန်မင်းထည့်မယ်အဲ့တော့ base ကိုကျွန်တော် kick အကြတွေမှာပဲကျွန်တော်လိုက်ထည့်မယ်နော် kick ကြတယ် kick ကဒီမှာလေနော်ဒီမှာကြတဲ့ဟာကိုလောလောဆယ်ဘာလို့အဲ့လိုကျွန်တော်ရေးဆိုကျွန်တော် kick ကြတာလေးကျွန်တော်နော်လိုချင်လို့ကျွန်တော်တို့အဲ့လိုလေးကျွန်တော်ရင်ဆုံးရေးလိုက်တယ် copy လုပ်လိုက်လဲရတယ်ဗျ copy လို့ကျွန်တော်မလုပ်တော့ပြီးတော့မှ
တက်ဆိုင်ရာကောက်တွေရယ်နော် root note တွေရှိကိုကျွန်တော်တို့သွားပို့မယ်နော်အခုတော့16မိနစ်လောက်ရှိပါပြီတကယ်ဘာညာနည်းနည်းဟိုဖြစ်ရှင်ကျွန်တော်တို့နော်ဆက်စုပ်ပုံးလေးပါလေထည့်ပြီးတော့ရှောက်ပြီးတော့ရှောက်ပြီးတော့ဆိုတော့ကျွန်တော်အဲ့ဘာညာပေါ့ဗျာသမီးနော်ရှောက်ပြီးတော့ဆက်ပြီးတော့နော်ခုနကနေလေးတိုင်းကျွန်တော်လိုက်ပြီးလိုက်လို့ရှိရင်နည်းနည်းလေးအဆင်ပြေပြီးတော့နော်အဆင်ပြေသလိုလေးကျွန်တော်တို့တီးလိုက်မယ်ဆိုလို့ရှိရင်ဒါဒီမှာဟိုမှာဆက်ဆိုဖုန်းလေးပါလေးတင်းတင်းထပ်ထည့်လိုက်မယ်ဘာညာဆိုရင်အခုလောလောဆယ်သရှင်လေးတီးသုံးလေးတစ်ခုပြီးသွားလိုက်မယ်ပြီးသွားတော့မှလိုသလိုပြန်ပြီးတော့ကျွန်တော်တို့ဒီဟာလေးကိုအကုန်လုံးကို arrange ပြန်လုပ်မှာနော်ပြီးတော့မှဘယ်နေရာမှာ cock လာsorry ဘယ်နေရာမှာ drum ဝင်မလဲဘယ်နေရာမှာ bass ဝင်မလဲဘယ်နေရာမှာ string ဝင်မလဲဘာညာပေါ့နော်အဲ့ဟာလေးကိုအခုလောလောဆယ်တော့ကျွန်တော်တို့ body တဘောမျိုးလေးရပါပြီပေါ့နော်အဲ့ပုံမှာကျွန်တော် layering တွေထပ်လုပ်မယ်တခြားလိုအပ်တာလေးတွေကိုစိတ်ကူးပေါက်ရင်စိတ်ကူးပေါက်သလိုခုနကကျွန်တော်လောလောဆယ်ဖြစ်လာတဲ့ saxophone လေးကျွန်တော်ထည့်ခြင်းတယ်နော်အဲ့ဒါလေးကျွန်တော်ရွေးလိုက်တယ်ရွေးပြီးတော့အဲ့ saxophone စီကိုအဆင်ပြေလို့ကျွန်တော်တို့ဆက်ပြီးတော့ထည့်လိုက်မယ်ဆိုရင်ဒီနော်ဒီလုံးလေးတစ်ခုပြီးသွားပါပြီခင်ဗျ